အားလုံးပဲမင်္ဂလာပါအမှန်တည်းဒီနေ့ပညာနေပြီးတော့ကြိုဆိုပါရစေဒီနေ့သင်ခန်းစာမှာတော့ Bitlocker ဆိုဝေကိုဘယ်လိုသုံးရမလဲဆိုတာနဲ့ပတ်သက်ပြီးတော့ဆွေးနွေးပေးသွားမှာဖြစ်ပါတယ်ဒါဆိုလို့ရှိရင် Bitlocker ဆိုတာဘာလဲဆိုလို့ရှိရင်တော့ဒီမိမိတို့ရဲ့ဒီ partition တွေပဲဖြစ်ဖြစ်ဒါမှမဟုတ်ဘူးနဲ့ USB တွေပဲဖြစ်ဖြစ်ဒါတွေကိုမိမိတို့ရဲ့ data ရှက်လက်တွေကိုသူများတွေမကြည့်စေချင်ဘူး password နဲ့ပိတ်ထားစေချင်တယ်ဆိုလို့ရှိရင်တော့အသုံးပြုရတဲ့ဆိုဝေပါဒါဆိုလို့ရှိရင်တော့ကြည့်အောင်အရင်ဆုံးအနေနဲ့ကကြာရင်ဒီ control panel တွေကိုဝင်လိုက်ပါမယ် control panel ကိုနှစ်ချက်ဖွင့်ပါမယ်ဒီတိုင်းနဲ့ရနေပြီဆိုလို့ရှိရင်တော့ခုသုံးမဆိုရည်ဒီ Bitlocker ဆိုဝေပါဒါကြောင့်မလို့ Bitlocker ဆိုဝေကိုရှာပြီးတော့ဖွင့်လိုက်ပါမယ်ဖွင့်လာပြီဆိုလို့ရှိရင်တော့ဒီတိုင်းတွေ့နေရပါလိမ့်မယ်ဒီနေရာမှာတော့ပိုက်လို့ရနိုင်တဲ့အကောင့်တွေကဒီမှာ E partition A partition ရှိမယ် C partition ရှိမယ် D လားနောက်မှမဟုတ်ဘူးနဲ့ All လားဆိုတဲ့ဒီ partition တွေကိုဒီနေရာမှာတော့ခတ်နိုင်တဲ့တော့ခတ်လို့ရနိုင်တဲ့ partition မျိုးတွေစတွေကိုရှာပြထားတာပါဒီကလေးမိမိတို့က USB ကိုလှောက်ဖို့ပဲတော့ခတ်ချင်တာဆိုလို့ရှိရင်တော့ USB ကို Webinar တွင်းတွေကိုတွန်းလိုက်တာနဲ့ဒီနေရာမှာ USB တန်ကြတာလေးထပ်ပြီးတော့ပေါ်လာပါလိမ့်မယ်ဒီတစ်ခါမှာဆက်လုပ်လို့ရနိုင်ပါပဲဒါဆိုလို့ရှိရင်တော့ခုလိုစင်ကတော့ဒီ all partition ကိုပဲတော့ခတ်ပြပါမယ်ဒါဆိုရင်ဒီ all partition ရဲ့ဖေးမှာဒီမြောက်ကောက်လေးကိုထောက်နိုင်ပါမယ်နှိပ်လိုက်တာနဲ့ဒီမှာ10အောင်လောက်မလားဆိုတာကိုသူပြောပါလိမ့်မယ်10အောင်လောက်လိုက်ပါဒီတိုင်းနဲ့ပေါ်နေပါလိမ့်မယ်ခဏဆောင်လိုက်ပါမယ်ဒီနေရာမှာ password နဲ့သိမလားဆိုလို့ရှိရင် password သတ်မှတ်ပါမယ်ဒီ user password ဆိုတာကိုထောက်နိုင်ပါမယ်ပြီးတော့ဒီနေရာမှာ password ပုံစံမျိုးကိုထည့်ရပါမယ်ဥပမာဖြင့် password ကိုမိမိတို့ကျန်နေတဲ့တလောက်ကျန်နေတဲ့ပုံစံအနေထားအတိုင်းမှတ်မိနေတဲ့လောက်ထည့်လိုက်ပါမယ်ဒီနေရာမှာတော့1 2 3 4 5 6 7 8 9ဒီထည့်လိုက်ပါမယ်နိုင်ပါတယ်ဒီတိုင်း password ကိုသတ်မှတ်ပြီးဆိုလို့ရှိရင်တော့ next ကိုဆက်နိုင်ပါမယ်next ကိုဆက်နှက်လိုက်ပြီဆိုလို့ရှိရင်တော့နောက်ထပ်ဒီပေါက်လေးကြလာပါလိမ့်မယ်ဒီပေါက်မှာတော့ဒီ password ကိုမင်းတို့ဒီ Microsoft account မှာတင်ထားမလားဒါမှမဟုတ်ဘူးね USB မှာတင်ထားမလားဒါမှမဟုတ်ဘူးねမင်းတို့ရဲ့ Webinar တဲ့နေရာမှာတင်ထားမလားဆိုတာကိုသူရွေးချယ်ခိုင်းပါလိမ့်မယ်။ဘာကြောင့်လဲဆိုလို့ရှိရင်မိမိတို့တကယ်လို့ဒီ password ကိုမေးသွားပြီဆိုလို့ရှိရင်တော့ဒီ key file နဲ့ပြန်ဖွင့်လို့ရနိုင်အောင်အတွက်ပါဒါ recovery key file ကိုသူတို့ပေးပါလိမ့်မယ်။ဒါဆိုလို့ရှိရင်တော့ save to file ဆိုတာကိုပဲရွေးချယ်လိုက်ပါမယ်။ဖိုင်တစ်ခုအနေနဲ့တင်ထားလိုက်ပါမယ်ဒီဖိုင်ကိုတော့ desktop ပေါ်မှာပဲပြန်တင်ထားလိုက်ပါမယ်ကြိုက်တဲ့နဲ့တက်တဲ့နေရာမှာတင်ထားပေးပါဒီ key ကိုတော့အများကြီးမြင်လို့မရပါဘူးဒါဆိုရင်စေလိုက်ပါမယ်ပြီး next ကိုဆက်လိုက်ပါမယ်ဒါဆိုရင်တော့ next ကိုဆက်လိုက်ပါမယ် next ကိုပဲဆက်လိုက်ပါပြီးတော့ဒီ start ဆိုတာကိုဆက်လိုက်ပါမယ်ဒီနေရာမှာတော့ဒီ data file များသလောက်ကြာတတ်ပါတယ် data file နေသလောက်ဒီအချိန်တွေကသူ့ပေါ်မှာမူတည်သွားပါလိမ့်မယ်ဒီကောင်ပြအောင်လေးစောင့်နေလိုက်ပါမပြီးသေးကတော့ USB ပဲဖြစ်ဆွဲပြီးတော့မဖြောက်လိုက်ပါနဲ့ဒီလိုမိမိတို့က USB ကိုတော့ခတ်တဲ့အခါမှာဒီလိုမပြီးပြီးနဲ့ဆွဲဖြောက်လိုက်မယ်ဆိုလို့ရှိရင်တော့ဒီ USB ကနောက်တစ်ခါလုံးဝဖွင့်လို့မရတော့ဘူးနဲ့ error တက်သွားနိုင်ပါတယ်ဒီတိုင်းပြီးသွားပြီဆိုလို့ရှိရင်တော့ complete ပြပြီဆိုလို့ရှိရင် close လိုက်ပါဒီအတိုင်းလေးဖြစ်သွားပြီဆိုလို့ရှိရင်တော့ဆင်ပြေပါပြီ Micrometer တွေဝင်ကြည့်ပါမယ်1 2နဲ့ E ကိုတွင်းနှက်လိုက်ပါပြီးတော့ Micrometer တွင်းတွေကိုဝင်ကြည့်ပါမယ်ဒါဆိုရင်ခုနကဒီ partition or ဒီသူ့အနေနဲ့ပိုက်ထားတာကိုတွေ့မြင်နိုင်ပါတယ်ဒါကတော့ password ကိုတစ်ခေါက်ဝင်ထားတာဖြစ်တဲ့အတွက်ကြောင့်မလို့ဒီကောင်ဒီတော့ပွင့်တာကိုတွေ့ပါလိမ့်မယ်ဒီလိုမျိုးမျိုးရဲ့ Webinar တွင်းတွေကိုဆက်ပိုက်ပြီးတော့နောက်တစ်ခေါက်ပြန်ဖွင့်တဲ့အခါမှာတော့ဒီကောင်ကတော့ပိုက်နေပါလိမ့်မယ်ဒါဆိုလို့ရှိရင်တော့ Webinar ကိုပိတ်လိုက်လို့နောက်တစ်ခေါက်ပြန်တက်လာတဲ့အခါကျရင်ဒီလိုတော့ခတ်ထားတဲ့ပုံစံမျိုးနဲ့တွေ့ရမှာဖြစ်ပါတယ်တကယ်လို့ဒီ file ကိုအသုံးပြုချင်တယ်ဆိုလို့ရှိရင်တော့နှစ်ချက်ပေါ်ပြီးနိုင်လိုက်ပါမယ်ဒီနေရာမှာတော့ဒီဖုန်းခွန်းတော့ပေးမှာမဟုတ်ပါဘူးဒီနေရာမှာ password တောင်းပါလိမ့်မယ်တကယ်လို့ password ကိုရေးမယ်ဆိုလို့ရှိရင်တော့ခုနကပေးခဲ့တဲ့ password ကိုဒီနေရာမှာရေးထည့်ရပါလိမ့်မယ်1 2 3 4 5 6 7 8 9ဆိုတာကိုရေးပြီးတော့ဒီ unlock ဆိုတာကိုနှိပ်လိုက်တာနဲ့ဒီကောင်ဒီ auto ဖွင့်သွားပါလိမ့်မယ်တကယ်လို့မိမိတို့ကဒီ password ကိုမလုံးဝမမှတ်မိတော့ဘူးဆိုလို့ရှိရင်တော့ဒီခုနကစီးခဲ့တဲ့ recovery ဘိုင်းနဲ့ပြန်ပြီးတော့ယူနိုင်ပါတယ်ဒါဆိုလို့ရှိရင်တော့ဒီ more option ဆိုတာကိုတစ်ခေါက်နိုင်ပါမယ်နိုင်လိုက်ပြီးရင်ဒီနေရာမှာ recovery key ဆိုတာရှိပါမယ်ဒီ recovery key ကိုတစ်ခေါက်နိုင်ပါမယ်နိုင်လိုက်တာနဲ့ဒီနေရာမှာ recovery key ဆိုတာကိုသူတောင်းပါလိမ့်မယ်ဒီခါမိမိတို့ခုနကဒီ password လောက်ရင်းနဲ့တင်ထားခဲ့တဲ့ recovery ဘိုင်းကိုတွားရှာပါမယ်ဒီဘိုင်းမှာဒီ desktop မှာတင်ထားတဲ့အတွက်ကြောင့်မလို့ဒီဘိုင်းကိုတစ်ခေါက်ဖွင့်ပါမယ်ဖွင့်လိုက်ပြီးတော့ဒီနေရာမှာ recovery key ဆိုတာဒီမှာရှိပါမယ်ဒီပိုင်းကို copy ကူးလာလိုက်ပါမယ်
copy ခုလိုက်ပါမယ်ပြီးရင်ပိတ်လိုက်လို့ရပါပြီပြီးရင်ခုနကနေရာကိုပဲပြင်လာပါမယ်ဒီကောင်ကိုနှိပ်ချက်ပြန်ဖွင့်ပါမယ်ဒီညမှာ password မသိတော့ဘူးဆိုလို့ရှိရင်တော့ more option ကိုလာပါမယ်ပြီးရင်တော့ enter recovery key ဆိုတော့ထောက်နိုင်ပါမယ်ခုနက copy ကူးထားတာဖြစ်တဲ့အတွက်ကြောင့်မလို့ control v နဲ့ paste ချလိုက်ပါမယ်ဒါဆိုတော့သူ key တွေရောက်လာပြီဖြစ်ပါတယ်ပြီးခါကျရင် unlock key ဆိုတာကိုနှိပ်လိုက်တာ ਨੇ ဒီကောင်ဒီ auto ဖွင့်သွားမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်တော့မိမိတို့တခုသတိထားမှာဒီဘိုင်ကိုသူများတွေမကြည့်သိချင်ဘူးဆိုလို့ရှိရင်ဒီကကာကွယ်ထားမှာဒီ recovery key ဘိုင်ကိုသူများတွေမမြင်အောင်အတွက်တင်ထားပေးဖို့လိုပါတယ်ဒီ recovery ဘိုင်ကိုသူများတွေကသိရဆိုလို့ရှိရင်ဒီ recovery ဘိုင်နဲ့လည်းပဲဒီမိမိတို့ရဲ့ဘိုင်ကိုဖွင့်လို့ရနိုင်တယ်ဆိုတာကိုသတိထားပါတကယ်လို့မိမိတို့ကဒီ password နဲ့ပိတ်ထားတာတွေမလို့ရှင်တော့အကုန်လုံးကိုဖျက်လိုက်ချင်တယ်ဆိုလို့ရှိရင်တော့ဒီ control panel တွေကိုဆက်သွားပါမယ် control panel ကိုဖွင့်ပါမယ်ပြီးရင်တော့ Bitlocker တွေကိုပြန်ဝင်ပါမယ်ပြီးရင်မိမိတို့ password တင်ထားတဲ့အကောင်ကိုရှာပါမယ်ဒီနေရာမှာတော့ all partition မှာသူ့ကိုထည့်ချင်လိုက်ပါမယ်ပြီးရင်ဒီမှာ turn on Bitlocker ဆိုတာရှိပါလိမ့်မယ်သူ့ကိုနှိပ်ပေးလိုက်ပါခဏဆောင်လိုက်ပါမယ်ဒီနေရာမှာ turn on လောက်မလားဆိုရင် turn on လောက်မယ်ဆိုတာကိုရွေးပေးလိုက်ပါမယ်ဒါဆိုရင်ခဏဆောင်လိုက်ပါပြီးရင်တော့မိမိတို့ရဲ့ webinar တွေကိုပြန်ဝင်ကြည့်ပါမယ်ဒီနေရာမှာတုတ်ခတ်ထားတဲ့ပုံစံမရှိတော့ပါဘူးဒါဆိုလို့ရှိရင်တော့တုတ်ခတ်ထားတဲ့ပုံစံပြတ်သွားပြီဖြစ်ပါတယ်ဒါတော့မိမိတို့ရဲ့ data ချက်လက်တွေကိုသူများတွေကိုကြည့်မှာစိုးရဆိုလို့ရှိရင်တော့ဒီလို password နဲ့ကာကွယ်ထားတဲ့နည်းပဲဖြစ်ပါတယ်အကုန်လုံးကျေးဇူးတင်ပါတယ်ဗျာ